မင်္ဂလာပါရှင်စတာချန်နယ်ရဲ့မွေးနေ့ဆိုတောင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လည်ကြိုဆိုပါရရှင်။အဒီနေ့ဇန်နဝါရီလ22ရက်နေ့ကတော့မပရင်ရဲ့ချစ်စနီလေးအထိုင်းနာမည်ကျော်တရုတ်ဆောင်ကီမီကင်ပါလီရဲ့အသက်32နှစ်ပြည့်မွေးနေ့ဖြစ်ပါရရှင်။နာမည်ရင်းကတော့ကင်ပါလီအန်ဝါမတ်ဖြစ်ပြီးတော့ဇန်နဝါရီလ22ရက်1992ခုနှစ်ဂျာမနီနိုင်ငံဘာလင်မြို့မှာမွေးဖွားခဲ့ရဖြစ်ပါရရှင်။အကင်ပါလီက2009ခုနှစ်မှာမော်ရယ်လောကကိုစတင်ချိကပ်ခဲ့ပြီးတော့သူမရဲ့ agency ဖြစ်တဲ့ Channel 3နဲ့ဆက်လို့ချုပ်ဆိုခဲ့ပါရယ်။for who died from council and drama စတင်မပါဝင်ခဲ့ကင်ပါလီကစီးပွားရေးတော်များအများပြတ်ကိုရိုက်ကူးခဲ့ပါတယ်အဲဒီဆလံတွဲမှာတော့ဆရာဝန်တဦးအနေနဲ့တရုတ်ဆောင်ကနေပြီးတော့ပြည်သက်အားပေးမှုကိုတင်ပိုင်နိုင်ခဲ့ပြီးတဲ့နောက်ကင်ပါလီကအနာဂတ်မှာ channel 3ရဲ့အဓိကမင်းသမီးတူဖြစ်လာခဲ့တာပါကင်ပါလီကနောက်ပိုင်းမှာပညာချုပ်ခွန်ခရာရန်ပရာထနာထရက်ခရင်ရူဝါဆလံတွဲမှာလည်းစတိုင်တရုတ်ဆောင်တွင်ရခဲ့ပါတယ်အကင်ပါလီကဇလန်တွေအများစုမှာမပရင်နဲ့အတူတရုတ်ဆောင်ခဲ့ပြီးတဲ့နောက်ပရိသတ်တွေအားပေးမှုနဲ့အတူချစ်သူတွေဖြစ်ခဲ့ကြပါရင်2022ခုနှစ်ဧပြီလ18ရက်နေ့မှာကိုနစ်ချာတွဲခဲ့တဲ့ချစ်သူတွေဆစ်ဇလန်မှာဆက်ဆက်ခဲ့ပြီးတော့2023ခုနှစ်စက်တင်ဘာ14ရက်နေ့မှာတော့အီတလီနိုင်ငံမှာလက်ထပ်ခဲ့ကြဖြစ်ပါရှင်ကိမီကင်ပါလီဒီနေ့အသက်32နှစ်ပြည့်ဝင်နေကစပြီးတော့ရှေ့ဆန်းရှောင်းမဲ့အရေးပညာခရီးလမ်းမှာအောင်မြင်မှုများစွာကိုရရှိနိုင်ပါစေလို့ Star Channel ကနေပြီးတော့အဆုမကောင်းတောင်းမေးလိုက်ရပါတယ်ရှင်။ပရိသတ်တို့ကလည်းကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေအရေးပညာရှင်တွေအတွက်ဝင်နေစုမွန်လာပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုဒီနေ့ရဲ့တောင်းဆိုလိုသူရဲ့အမည်နေရာလိပ်စာဝင်နေရှင်ရဲ့အမည်နေရာလိပ်စာအသက်အလားတပုံ၅ပုံနဲ့အတူ Star Channel Facebook Page နဲ့ Messenger မှာလည်းတောင်းဆိုနိုင်ပါတယ်ရှင်။မွေးနေ့ဆုမော်လာရီကိုဆက်လက်ပြေဆုံးစွာနဲ့မွေးနေ့မရောက်ခင်၃ရက်အလိုကြိုတင်ပေးပို့ကြဖို့ကိုလည်းပရိသတ်တွေအားလုံးကိုမိတ္တရခင်ချင်ပါရှင့်ဒီနေ့မှာမွေးဖွားခဲ့ကြတဲ့မွေးနေ့ရှင်တွေအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့စိတ်ချမ်းသာခြင်းကိုယ်ဟူတမ်းမာခြင်းနဲ့ပြေဆုံးပြီးတော့ရှေ့ဆက်ရှောင်းမယ်ဘဝခီးလမ်းမှာလည်းအောင်မြင်မှုများစွာကိုရရှိနိုင်ပါစေလို့ Star Channel ကနေပြီးတော့ဆုမွန်ကောင်းတောင်းမေးလိုက်ရပါရှင့်ဘိုင်ဘိုင်